သူတွေကိုအမြဲကျဉ်းထည့်နေတဲ့ဟိုဒသနာလိုလိုရှေးဆိုယူစကားလိုလိုစကားတစ်ခုရှိတယ်ဟိုလူမှန်တွေကစကားပြောရှင်းတယ်ဟိုလူလိန်တွေလူညာတွေကနှုတ်ချိုတယ်လို့ဟိုအပြောချိုတယ်လို့ဆိုတော့ဟိုစကားတွေပေါ့အဲ့တော့အဲ့စကားတွေအဲ့စာတွေကိုဟိုဖတ်တဲ့လူတွေကဘာဖြစ်သွားလဲဆိုတော့သူတို့ဟိုလူလိန်လို့ထင်ပါဆိုလို့တွေ့သမျှလူကိုမမရဲရဲနဲ့လို့ရင်းသည့်စကားနဲ့ဟိုပူကလန့်လို့လို့ဟိုပုံပုံလေးလေးပြောတတ်လို့တောစုတောင်စားလို့လို့ဟိုပုံစံမျိုးကြီးဖမ်းပြီးပြောမလူတွေကိုချီလို့သာနဲ့အားလည်းမိဘရဲ့ဆူဆူမမှုနဲ့ဟိုကိုယ့်ရဲ့ငကိုဗီဇကိုကအေးစစ်စစ်နေတက်ပြီးတော့နှုတ်ချိုပြီးပြောတဲ့လူတွေရတဲ့ဟိုလူတွေအဲ့လိုပြောတဲ့ခါကျတော့ချင်းငါလို့ပြောလို့ရှိရင်ငါလူတိန်လားအလူယုတ်မာလားဆိုပြီးတော့ဖြစ်သွားအောင်အမှန်တော့အဲ့တက်ကြမ်းတွေဘာကြီးနောက်ကိုလိုက်လို့ရှိရင်လူတိုင်းကငပိန်းနေဖြစ်သွားမှာအဓိကစိတ်မနှောပဲကိုယ်စိတ်မှာရှိတဲ့အတိုင်းအဲ့ဒီဟာရှောက်ပြီးတော့မနေနဲ့ဒါကရှောက်ဖို့ပီယာဈေးဆိုတာဘာကိုပြောချင်လဲပီယာဈေးဆိုတာဟိုမဖဲဟွာအခေါင်းကြီးထမ်းပြီးတော့ဟိုတင်ញံကုန်းထဲမှာပါတယ်တနခါသွေးရာတနခါလင်းကိုင်းနိုင်ဒါမှမဟုတ်အဲ့ဒါနားထောင်ကောင်းရှောက်ပြီးပြောတဲ့ဟိုဟွာလေဇလန်းလေပီယာဈေးဆိုတာဘာမှမဟုတ်ရှင်းရှင်းလေးပဲကျုပ်တို့ခင်ဗျားတို့အကုန်လုံးဟိုဘသူ့ပဲဖြစ်ဖြစ်ပြောတဲ့အခါမှာစကားမပြောတဲ့ဆဲသလိုပဲဆိုစကားဒါဆိုဘာလို့ရှိလဲပီယာဈေးဆိုရှင်းရှင်းလေးပဲပီယာဝါစာချစ်ပွဲသောစကားလူတွေနဲ့စကားပြောတဲ့အခါမှာလူတို့ချင်းစာနာတတ်ကမယ်နားလည်တတ်ကမယ်ဟိုကိုယ့်ထက်မြင့်တဲ့လူဖြစ်ဖြစ်ကိုယ့်ရဲ့နေတဲ့သူဖြစ်ဖြစ်စကားပြောတဲ့အခါမှာတပြင်းညီဖြစ်နေရမယ်ဒီနေ့ဆိုလို့ရှိရင်မီဒီယာတစ်ခုမှတွေ့ပါလေဟိုကားမင်းသားကားမောင်းတဲ့အဲဟို driver ကိုဟိုမေးရကောင်ကဟိုစကားပြောတဲ့အဆုံးအတန်မှားလို့ဆိုပြီးအောက်မှာ comment ရေးရဖတ်ရတာအဲ့ဒါပဲအဲ့တော့ဟိုစကားချိုတာတွေစကားရိုင်းတာတွေရဟိုလူရဲ့စိတ်နဲ့မဆိုင်အောင်တင်ကြားမှုနဲ့အသိစိတ်နဲ့ပဲဆိုင်အပေါ်ရှောက်ပြီးလုပ်နေတယ်အဲ့တကြင်းနေလို့ရှိရင်ဘယ်တော့မှမတိုးတတ်ဘူး